ဟုတ်ကဲ့ကျွန်တော်တို့ဒီခန်းမှာ marketing strategy ကိုလေ့လာကြမယ်ပေါ့เนาะတို့တို့ပြောပြောနေတယ် social media marketing ဆိုတာလဲတကယ်တမ်းဆိုတော့ marketing ရဲ့အစိတ်အပိုင်းတစ်ခုဖြစ်တယ်ဟုတ်ကဲ့เนาะအဲ့တော့ social media ဖြစ်တဲ့အတွက်ဒီ Facebook တို့เนาะ Google တို့ YouTube တို့ search engine တွေတို့အဲ့လိုမျိုးအများကြီးပါသွားတာပေါ့เนาะအရင်ဆုံးကျွန်တော်တို့ကဒီ website design ကနေစမယ်ပေါ့เนาะ social media marketing လုပ်မယ်ဆိုရင်တို့က website တွေရှိဖို့လိုအပ်တယ်Facebook နဲ့တွေကိုမလုံလောက်ဘူးပေါ့နော် Facebook နဲ့တွေမလုံလောက်ဘူးအဲ Facebook ကပြီးတော့ကိုပိုင်တဲ့နေရာလဲမဟုတ်ဘူး Facebook ပိုင်တဲ့နေရာကိုရေးသမားကွန်တက်နေရာကိုမပိုင်ဘူး Facebook ပိုင်တာအဲ့မကို website မှာကိုရှိခဲ့မယ်ဆိုရင်နော်ကို website ကရှိတဲ့ data ကိုလုံးချင်းတို့လုံးလို့ရတယ်ဟာပြီးတော့ basic and detail မှာ line နာစရာမလိုဘူးဥမာ Facebook ပေါ်မှာ post တစ်ခုတင်မယ်ဆိုရင်သူ့ရဲ့policy နဲ့မကိုက်ညီဘူးဆိုရင် तू อ่ะတင်ခွင့်မပေးဘူးကို website ကြတော့ဟိုကိုပိုင်အိမ်လိုဖြစ်နေတာပေါ့เนาะ Facebook ကြတော့သူများအိမ်ကိုအခန်းကားနေတယ်လို့ပေါ့သူများအိမ်နေပြီဆိုတော့သူရဲ့သူများအိမ်ရဲ့ line နာမယ်စီးမီးစီးကဲနေရှင်အဲ့ဒါကို line နာနိုင်မှနေရမယ်မ line နာနိုင်မနေရဘူး okay အဲ့ဒါကိုပိုင် website လေးရှိရမယ် website design လေးကိုအဲ search engine marketing ကောင်းအောင်ရေးရမယ်ပေါ့เนาะနောက်တစ်ခုက plan နေဒီ marketing strategy အတွက်တို့ကကြိုတင် plan လုပ်ထိုင်ရမယ်plan o plan a to z ပေါ့เนาะ plan a plan a အဆင်မပြေဘူးဆိုရင် plan b တခါတည်းအစားထို plan b အဆင်မပြေရင် plan c ပေါ့เนาะအဲ့ဒါကြီး planning ကောင်းကောင်းလုပ်ဖို့ဆိုတာကို့မှာအစိုးရကလေးက management team တကူကောင်းကောင်းရှိဖို့လိုရတယ်ဘယ်သူကတော့ဘယ်ပိုင်းကိုတောင်းယူဘယ်သူကတော့ဘယ်ပိုင်းကိုတောင်းယူဆိုပြီးတော့စီမံခန့်ခွဲတဲ့ management စနစ်တွေရှိဖို့လိုရတယ်နောက်တစ်ခုက marketing strategy မှာ social media marketing ဆိုပြီးအခုကြောက်နေတဲ့ marketing 4.0 ပေါ့เนาะ marketing 4.0 ကဒီ social media marketing လိုမျိုး internet ပေါ်လိုမျိုး market လောက်တာနေမကတော့ပဲねအဲသူကဒီ offline ပေါ့အရင်တော့ရှိခဲ့တဲ့ print media တွေတို့ radio တွေတို့အဲ television တွေတို့ပေါ့เนาะ billboard တွေတို့အဲ့လိုမျိုး online marketing နေနဲ့ online marketing တွေကိုလည်းပေါင်းစပ်နိုင်ရမယ်အဲ့တော့ online integration တွေရောအခုဘယ်လိုလုပ်မလို့ပေါ့เนาะnow ကိုယ့်ရဲ့ website ကိုလူတွေလာအောင် blue strategy တွေသုံးမလဲဆိုတော့ traffic building တွေလုပ်ရမယ်အဲ့ဒါတွေကိုကျွန်တော်သူ့ရဲ့အဲဒီ strategy ဒီ strategy သင်ခန်းစာထဲမှာအဲ့ဒါကိုအသေးစိတ်ထပ်သင်ရမှာပေါ့နော်အဲ့ဒါကတော့ social media facebook twitter youtube linkedin pinterest ပေါ့နော်အဲ့လိုမျိုး social media တွေမှာကိုယ့်ရဲ့ company brand ကိုဘယ်လိုပေါ့အောင်လုပ်မလဲကို့ product ကိုလူတွေပိုသိလာအောင်ပိုသုံးလာအောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါကလုံးဆောင်ချက်အားလုံးကိုပို့ပြီးတော့ထိရောက်ကောင်းမွန်အောင် effective ထိတိရောက်ရောက်ဖြစ်အောင် efficiency မြန်မြန်ဆန်ဆန်ဖြစ်အောင်ပေါ့နော်အကျိုးရှိအောင်တို့တော့ automate process လုပ်နိုင်ရမယ် okay အဲ့တော့ကိုယ့်ရဲ့ website ကိုယ့်ရဲ့ social media ကိုရောက်လာတဲ့သူတိုင်းဟာကိုယ့်ရဲ့အကြောင်းကိုစိတ်ဝင်စားလို့ရောက်လာတော့မှန်တယ်ဒါပေမဲ့အားလုံးက customer တော့မဖြစ်သေးဘူးသူတို့က prospect အဆင့်မှာရှိတယ် lead အဆင့်မှာရှိတယ်နောက် consumer အဆင့်မှာရှိတယ်အဲ့ဒါတွေကိုတကယ်ကိုကိုယ့်ရဲ့ customer ဖြစ်လာအောင် customer မှာကိုယ့်ရဲ့ product ကိုခဏဝယ်သုံးပြီးတော့ကိုယ့် product ကောင်းကြောင်းကိုသူကိုယ်တိုင်က word of mouth လို့ခေါ်တယ်တစင်စကားတစင်နာနဲ့ပြန်ပြီးတော့ marketing စနစ်နဲ့အစီဖြစ်သွားတဲ့ loyalty customer တွေရောက်အောင်တို့ကစူးစမ်းရမယ်အဲ့ဒါကဘာလို့တာလဲအဲ့ဒါ conversion ပဲအဲ့တော့ conversion program တွေရောဘာတွေရှိတော့အဲ့ conversion analysis လုပ်မယ်ဟာလေဒါတွေအားလုံးပေါင်းလိုက်ရင်ဒါ marketing strategy ဖြစ်သွားပြီ okay အခုသင်ခန်းစာမှာ marketing ရဲ့ဒီ social media marketing ရဲ့ strategy တွေကိုအကုန်လုံးလေ့လာကြမယ်အဲ့မှာဟို SEM လို့ခေါ်တဲ့ search engine marketing ရဲ့ strategy တွေ SEO search engine optimization strategy နောက် content strategy တွေနောက်တဲ့ဒါနဲ့ပတ်သက်တဲ့ framework တွေပေါ့နော် ECDA တို့ IDA framework တွေတို့အားရအားလုံးကျွန်တော်ဒီခန်းမှာနေလာကြမယ်ဟုတ်ကဲ့နော်အဲ့တော့ marketing strategy ထဲမှာဘာတွေပါမလို့ဆိုရင် website design တွေပါမယ် plan တွေပါမယ် management တွေပါမယ် offline integration တွေပါမယ် traffic building တွေပါမယ် social media တွေပါမယ် optimization process တွေပါမယ် conversion analysis တွေပါမယ် okay